ရာမဲမြတ်သူရာရဲ့ရွှေနန်းတော်သို့တော်ရလန်းအပိုင်လေးနောက်တနေ့နဲ့နဲ့ရောက်တဲ့ခါမှာမမြလေးကမျိုးဖို့ကအမြန်ဆုံးတစ်ခွာရန်ဆုံးဖြတ်ပြီးညိုချင်းနဲ့အဖေဦးကနောက်ဆက်တဲ့ညိုချင်းကမမြလေးကိုပူတာရုံကိုပို့ဆောင်ပေးတယ်မမြလေးဇီလာရထားဟာရန်ကုန်ရွှေမျိုးတော်ကိုအိုးတည်တော်လာတယ်မမြလေးကရန်ကုန်ကိုတစ်ချိန်တစ်ခါမှမရောက်ဖူးတဲ့ခါမှာရောက်ဖူးအောင်ထွာလာခြင်းဖြစ်တယ်။မမြလေးကရန်ကုန်မြောက်ခင်မိန်ကလေးစုနဲ့ခင်ခဲ့တယ်။အဲ့ဒီမိန်ကလေးများဟာရန်ကုန်မြို့မှာရှိတဲ့ဘုရားများကိုဘုံမျိုးလိုတဲ့ရွေချက်နဲ့ရောက်ရှိခဲ့ခြင်းဖြစ်တယ်။မမြလေးတို့ဇေနလာရထားကဂွမ်းကျဘုရားကြီးရောက်တဲ့ခါမှာမိန်ကလေးစုကရွှေတကုံဘုရားဘော်တက်ပြီးအိုးစွာဖုံမျောတယ်။မမြလေးကရွှေတကုံစီတီတော်ကြီးကိုအမခံဖုံမျောတယ်မင်္ဂလာစုကချွေတကုံဘုရားကိုအားရအောင်ဘုံမြောက်ပြီးတဲ့ခါမှာဘုရားကြီးရင်မှာရှိတဲ့သမင်းဆိုင်များမှာသမင်းစားကြတယ်။သမင်းစားပြီးမင်္ဂလာတို့ကကျမတို့ကမဲလမှုဘုရားလေးကဒိန်းစုလေးမှာတော်တယ်ကြမင်းအဲ့ဒီမှာကျမအမရှိတယ်။မမ်းမြလေးဒဲစရာမရှိရင်ကျမတို့နဲ့လိုက်ခဲ့ပါ။မမ်းမြလေးကရန်ကုန်မှာဒဲကုန်စရာအတီကြောင့်ရှိတဲ့ဖြင့်မင်းကလေးအုပ်စုနဲ့ခင်မင်းတဲ့ကမှ၎င်းတို့နာကိုလိုက်ခဲ့တယ်။မမ်းမြလေးတို့ကရတလုံးစည်းရုံမှရပြီးမဲလမှုဖျားကိုထွက်ခဲ့တယ်။မဲလမှုဖျားကငမိုးရဲ့ချောင်းတစ်ပေမှာရှိတယ်။မမ်းမြလေးတို့ကမဲလမှုဖျားနီးမှရှိတဲ့ရွာငယ်လေးကိုတွားခဲ့တယ်။အဲ့ဒီရွာငယ်လေးမှာကုံစုံဆိုင်ဖွင့်ထားတဲ့မကင်မိုးဆိုတဲ့အဖျူကြီးရဲ့အိမ်မှာတွားရောက်ပြီးတည်ခိုတယ်။အပြုကြီးမကင်မောကအလွန်တဘောထားပြုစင်ပြီမမ်းမြလေးလိုလူစုကိုခေါင်းစွာကြိုဆိုတယ်မမ်းမြလေးကရန်ကုန်ရောက်ပြီတိတ်မကြခင်မှာအပြုကြီးမကင်မောနဲ့ဆွေမျိုးရင်းကြလို့ခင်သွားတယ်အပြုကြီးမကင်မောနဲ့မိန်းကလေးများမမ်းမြလေးဘွားနောက်ချောင်းမိန်မြန်တယ်မမ်းမြလေးကသူ့ဘွားနောက်ချောင်းပြောပြတယ်မမ်းမြလေးရဲ့စကားဆုံးတဲ့ခါမှာတော့အပြုကြီးကညီမလေးရဲ့ဘဝနောက်ကြောင့်ကြာရာစိတ်မကောင်းစရာကိုအမလည်းမိမသားတမဲမိမနှစ်ပါးကိုလှုပ်ချွေနေရပါမမ်းမြလေးဘွားကိုကိုချင်းစားပါတယ်ကြီးပွားချမ်းသာခြင်းနဲ့ရည်ရွယ်ချက်စီရင်ကြိုးစားပြီးအလုပ်လုပ်ပါအမတနိုင်လောက်ကူညီပေးပါမယ်မမ်းမြလေးကအပြုတ်ကြီးမကင်မိုးကြီးတယ်ကျမအခုလို့ကူညီပေးမယ်ဆိုတာတရားလို့ဂျေဆုတင်ပါတယ်အမရင်ဒီချိန်မှာကျမရဲ့နေမှာရတိပြိမဲ့သူဘယ်တော့မှမရှိဘူးညနေဆောင်တဲ့ခါမှာမမ်းမြလေးတို့ကမဲလမုပ်ဖျားကိုတွားရောက်ပြီးဖုံမြောက်ကြတယ်မမ်းမြလေးကအလွန်ရှိကြတဲ့မဲလမုပ်ဖျားကိုလှည့်ပြီးဖုံမြောက်တယ်အပြုတ်ကြီးမကင်မိုလိုလူစုမငမိုးကြီးချောင်းတစ်ပေမှာရှိတဲ့အကျော်ဆိုင်လေးမှာဝင်ရောက်ပြီးစားတော်တယ်မမ်းမြလေးကတောင်းပြမှာတယောက်တည်းလမ်းလျှောက်တယ်အဲ့ဒီခါမှာလူ၃ယောက်ကမမ်းမြလေးနဲ့မျက်နှာချင်းဆိုင်ကရှောင်းလာလာပြီးမမ်းမြလေးကိုမျက်လုံးကြုံတက်ကြည့်တယ်မမ်းမြလေးကလူ၃ယောက်ရဲ့ရဲသေးတဲ့ပြုံမှုကြောင့်ခေါင်းငုံပြီးမျက်နှာတည်တည်နဲ့ရှောက်လာတယ်အဲလူတွေကဝက်စားစင်ပုံတရပြီးရုပ်စင်းသဏ္ဍာန်တံပြတ်တော်လဲမျက်လုံးကြုံတက်ကြည့်နေတဲ့ခါမှာမကြင်မနက်ဖြစ်မိတယ်မမ်းမြလေးကအပြုတ်ချင်းမကင်မလို့လူစုရှိရာအကျော်ဆိုင်ကိုရှောက်လာတယ်အကျော်ဆိုင်ကိုရောက်တဲ့အခါမှာမိန်းကလေးများမတွေ့ပဲအပြုတ်ကြီးကသာတွေ့ရတယ်။မိန်းကလေးစုကဖျားပတ်ဝန်ကျင်မှာဓာတ်ရှင်ဖွယ်သားများရောက်တယ်လို့ပြောတဲ့အခါမှာတွားရောက်ပြီးကြေကျူကြတယ်။မမ်းမြလေးကဓာတ်ရှင်ရိုက်တယ်လို့တတိယကြောင်စိတ်ဝင်စားသွားတယ်။ဒါကြောင့်အပြုတ်ကြီးမကင်မိုခေါ်ပြီးဓာတ်ရှင်ရရတွားရောက်ပြီးစီတယ်။အဲ့ဒီခါမှာဓာတ်ရှင်ရိုက်တဲ့ဘွယ်ကမဲလက်မှုဖျားနေမှာမင်းသမီးတို့ထီဆောင်ပြီးလမ်းလျှောက်ခိုင်းပြီးတန်းရှင်ရိုက်တယ်။မမ်းမြလေးကတန်းရှင်ရိုက်တဲ့ပြုံကုန်းစိတ်ဝင်စားတဲ့ခါမှာမျက်တော့မခက်တန်းကြည့်တယ်။အဲ့ဒီခါမှာတန်းရှင်ရိုက်ဖွယ်ထဲမှာသူ့မကိုမျက်လုံးကြုံတက်ငေးကြည့်တော်တဲ့လူ၃ယောက်တွေ့ရတယ်။အဲ့ဒီလူ၃ယောက်နဲ့တယောက်ကတန်းရှင်ရိုက်ခွဲမှာစီစဉ်ညှောက်ကြတယ်။မမ်းမြလေးကအဲ့လူစုကိုရေမဆိုင်ချင်တဲ့ခါမှာတန်းရှင်ရိုက်ခွဲမှာချော်ခိုင်းပြီးတွေ့ခဲ့တယ်။အဲ့ဒီခါမှာသူမရဲ့နောက်မှာဓာတ်ရှင်ရဲ့ခွဲမှာလူတို့လိုက်လာတယ်။
ချုပ်ကဒက်ရှင်ရိုက်တာဥပါလာပါချုပ်တို့ဖွဲ့ဒက်ရှင်ရိုက်တာမိန်ကလေးတည်မှာပါမမ်းမြလေးကချိုက်တာဆိုတဲ့လူကိုမျက်မှောက်ချုပ်မိကြည့်တယ်ရှင်ကပါပဲလို့ကျမနောက်ကိုလိုက်လာတာလေအဲ့ဒီခါမှာဒက်ရှင်ရိုက်တာဥပါလာကတက်ပြင်းဥကြတယ်ဒီလိုပါချုပ်ကဒက်ရှင်ရိုက်တာဆိုတော့ချောင်းမလာပါပြီချစ်သိရှိတဲ့မိန်ကလေးမိသားတတိပြုပြီးကြည်ပါတယ်ကျုံတို့တရှင်ကလည်းထူထောင်ခါစားဆိုတော့မင်းသမီးအလွန်ရှားပါတယ်ဒီနေ့မိန်ကလေးကိုဘုရားမမြင်တွေ့တဲ့ခါမှာကျုံတို့ရဲ့စကားထဲမှာလိုအပ်နေတဲ့နတ်သမီးညာနဲ့အတင်းတော်ဆိုတာတတိထားမိတယ်ကျုံရဲ့မိတ်ဆွေဒက်ရှင်သမားတော်ဆလုံးကလည်းမိန်ကလေးကိုနတ်သမီးညာနဲ့အလိုက်ပတ်ဆောင်လို့ပြောဆိုကြတယ်ကျုံတို့အခုရိုက်နေစကားကချစ်ပန်းရပုံလို့ခေါ်တယ်ဒီစကားမှာဇာလိုက်မင်းသမီးကိုမကြာခဏကိုတင်ပြပြီးလမ်းကြောင်းပြတာတဲ့နတ်သမီးတပါပါပါတယ်ဒီနေ့ဒက်ရှင်မင်းသမီးတွေရှိပါတယ်ဒါပေမဲ့သူတို့မျက်နှာတွေကနတ်သမီးနေရာမှာမတော်ခြင်းဘူးဒါကြောင့်ကျုပ်ရဲ့စကားကြန့်ကြာနေတာပဲဒီနေ့မမျှော်လင့်မဲ့ဘုရားမှာမိန်းကလေးကိုမြင်တဲ့ခါမှာကျုပ်ရဲ့စိတ်ကူးတွေကနတ်သမီးဖြစ်နေတာတွေ့ရတယ်ဒါကြောင့်မိန်းကလေးနောက်ကိုလိုက်ပြီးနတ်သမီးဖြစ်တယုတ်ဆောင်ပေးဖို့မြေတရာခံချင်ပါတယ်အဲ့ဒီခါမှာတော့မမ်းမြလေးကဒရိုက်တာစကားကြောင့်အံ့ဩသွားတယ်မိန်းကလေးအတွက်လိုအပ်တဲ့အဝတ်အစားတွေအလားပြင်ဆင်မှုတွေအတွက်မပူပါနဲ့ကျုပ်တို့အားလုံးစီစဉ်ပေးပါမယ်မမ်းမြလေးကသူမရဲ့ရုပ်ရည်ချောင်မှောင်မှုကိုအကြောင်းပြောပြီးဓာတ်ရှင်ရရန်လာရောက်ခေါ်တဲ့ခါမှာကျုပ်တို့ရဲ့ရှက်ကုရှက်ကန်ဖြစ်သွားတယ်သူမကအနုပညာလုပ်ငန်းကိုဝါနာပါခြင်းမရှိပါယနေ့ချိန်ထိဓာတ်ရှင်ကတကားပြီးဆုံးတဲ့အထိမကြည့်ဘူးပါဒါပေမဲ့သူမကြီးဝအောင်မြင်လေးစိတ်ရှိသူဖြစ်တယ်သူမဘဝအောင်မြင်ရေးအတွက်ကိုယ်ပိုင်လုပ်ငန်းတစ်ခုလုံးဆောင်ရန်လိုအပ်တယ်ဒါကြောင့်အခချင်းကိုရရင်ဓာတ်ရှင်ရရန်သဘောတူတယ်မမ်းမြလေးကဒရိုက်တာကိုကြည့်တယ်ကျမကရန်ကုန်သူမဟုတ်ပါဘူးနေမျိုးလေးကနေရန်ကုန်မြို့ကိုအလုံးချဖို့လာတာပါလောလောဆယ်လမ်းကြီးမှာထိချွန်ခဲ့တဲ့မိန်းကလေးနဲ့မယ်လမဖျားနေကကြွားငယ်လေးမှနေပါတယ်။အဲဒီခါမှာဒရိုက်တာကခေါင်းငိန်ငိန်။ဒါဆိုရင်တော့ရှီကန်အသက်ကြာသိမ့်ပါပဲ။မိန်းကလေးရဲ့ရုပ်ရည်ချော်မပေါ်နေဆိုရင်ကျုပ်တို့ကရိုက်ပြီးရင်ကုမ္ပဏီကအလုပ်ပေးမှသိကြတယ်။ဒါမှမဟုတ်လေတခြားဒရိုက်တာတွေလာငါးကြမှာသိကြပါတယ်။မမ်းမြလေးကဒရိုက်တာစကားကြောင့်စိတ်အားတကြတော့လေတိတ်ချစွာစဉ်းစားလိုတဲ့ခါမှာလူချင်းမင်းပြောတဲ့ဒက်ရှင်ရဲ့ဘုကိစ္စကျမချက်ချင်းအဖြစ်မပေးပြရစေနဲ့စဉ်းစားပြရစေအဲ့ဒီခါမှာသူ့မိုင်းနေရာလေးစားကုန်ဒက်ရှင်ရိုက်တာကိုပေးတယ်မိန်းကလေးများကမမ်းမြလေးဒက်ရှင်ဖွဲကလာရောက်ကမ်းလမ်းကြောင်းတည်တဲ့ခါမှာစူညံပွက်ပြီးဝမ်းသာအားရဖြစ်ကြတယ်အပြိုချီမက်ကင်မိုကမမ်းမြလေးကိုကြည့်တယ်ငါညမလေးတော့စိုက်ခေါ်လို့ခြုံပေါ်ရောက်ပြီတနေ့နာမည်ကြည်လာရင်အမားတို့ကမမရဘူးနော်မိန်းကလေးများအလုံးကမမ်းမြလေးရဲ့ကြောင့်ကိုပျော်မဆုံးပေါင်းဒေါသုံးတောင်ဖြစ်နေခဲ့တယ်မိန်းကလေးများကမမ်းမြလေးဓာတ်ရှင်ရချင်းကိုချီချင်တဲ့ခါမှာနတ်သမီးနေရာကတယောက်ဆိုင်ရန်ဝိုင်းဝန်းတိုက်တန်းနေသူတို့အားလုံးပျော်ရွှင်နေပုံကြည့်ပြီမမ်းမြလေးကဓာတ်ရှင်ရိုက်တဲ့မရိုက်တဲ့ထိတ်ချာစဉ်းစားတယ်။နတ်သမီးနေရာမှာတရုတ်ဆောင်ပြီးထိုက်တဲ့နဲ့အခချင်းဝင်ရမယ်ဆိုရင်တရုတ်ဆောင်ပြီးမယ်လို့ဆုံးဖြတ်တယ်။ကြီးပွားအောင်မြင်ရန်လမ်းစားရပြီလို့ယုံကြည်တယ်။ရန်နေကြတဲ့ခါမှာဒရိုက်တာနဲ့ဓာတ်ရှင်ဖွဲ့သားနှစ်ယောက်ရောက်ရှိလာတယ်။ကြီးရောင်မှာရှိတဲ့လူတွေအားလုံးအရှိမဝိုင်းအောင်ကြည့်ရှုနေကြတယ်။မမ်းမြလေးကဒရိုက်တာနဲ့ဘွဲကိုပေါ်ရေးစွာအေခံတယ်။စိတ်တော့မရှိပါနဲ့ရှင်။ကျမရှင်းရှင်းလင်းလင်းသိအောင်မေးမြန်းပါရစေ။ပတ်စံစကားပြောတယ်လို့လည်းမထင်စေချင်ပါဘူး။နတ်သမီးနေရာကတရုတ်ဆောင်မယ်ဆိုရင်ကျမကအခချင်းဝေဘယ်လောက်ပြီးမှလဲ။အရင်လုံးမေးတဲ့ခါမှာတော့ဒရိုက်တာကနတ်သမီးနေရာကတရုတ်ဆောင်ဖို့အဝယ်စားနဲ့အလားပြင်းတာတွေကိုကုမ္ပဏီကစီစဉ်ပေးမယ်။နတ်သမီးနေရာကဆယ်ရက်လောက်တရုတ်ဆောင်ပေးရတဲ့အတွက်တနည်းတစ်ချက်တော့နဲ့တစ်ဆယ်ဝန်းကျင်ရရှိနိုင်ပါတယ်။အဲ့ဒီခါမှာတော့မမ်းမြလေးကစိတ်ပြက်လက်ပြက်ဖြစ်သွားတယ်။
那对面的阿妈都上班，为的是要见工，没别是老为记录天面面的。慢慢来看，担心阿英，下面阿卡见过一段，买了外面去的卡吗？小心阿英，新闻啥了吧？大妹妹，妹妹两个，阿姐姐拿药皮靠上你的，再打你外国阿哪里卡吗？担心阿英来看你，担心阿英，为这面是多嘞，土家的。不啊对就要去啊就完美了上别的。在现在他那回家都没够大爷爷拉比口的。公里前问你要的卡吗满面里对留在前面比留别的。满面里看在现在大爷留在前面就他班上得要上别开的。满面里在现在关公你在来要去比阿比都得要去的。哎留看在别公里半线也大过头脑做做别的。过头脑看小一球毛喇叭鼻，今年的头接的卡吗？眉毛描述个帅美家人，骨头那个就朝欧沙坡度度撇到来，眉毛里个一龙新闻上标的，眉毛里个特地大度个，都马那个带金美金来皮，薄板金个钱不钱没希望，眉毛里个那都没撇，看你弟弟穿啥板啥就上个人，家一边你忙，工地板钱的停。在他呢，骨头那路个，那好路高个，故意来别的卡嘛，节奏定要标兵，慢慢来个，可能好点个，考上哪个的，好点要的卡嘛，啥都不要的呢，就没爱看呢。骨头那个，慢慢来段，他们那个，果然是神兵的。工地半截的地个，慢慢来个，有一场毛病，阿拉拉高中，是神兵，有些爱留的，三大事情，工地嘛。拉哈内我要比老街南墙飘飘的，古头弄下来，慢慢里也没露面，一路用眼啊讲讲，一户那没做，小心没得没得，小姨咋么看？古龙古跑跑，大龙江起毛呢？慢慢里看，古头弄也都马拉婆起毛呢是啥叫？明里皮皮谁留下的？阿弟娘啊，古头弄啊，慢慢里又过来，干你来不的？古头弄啊。跟侬去上我要的卡吗？搞我也得。慢慢来看，家爷爷真想过，爱你爷爷没面子。慢慢来过，周爷爷那个，自家的公公表情老棒。慢慢来看，沟通侬是搞笑，谁留下还没表棒？沟通侬把表面说了，这么也没把的。沟通侬是搞过，没有得来棒。慢慢来是搞笑，沟通侬面那表大的。八皮六零，就因那个是高高，没家境下来，慢慢的赢。这么一波下，特别深夜两八八零，骨头弄下，直接跟那边，只歪一样到的呢，没打算去搞，跑跑拉拉吧。骨头弄就赢，这么波，地带不比，一千年顶的大马虎，第八零，大皮妹这么好，深夜弄弄，骨酸娘能去怎么样？就上面说的越真呢，多看你得拉拉帮，沟通弄的伢皮，心里的伢的，没必要没别羡慕，怎么别人妈辈直接拿帮？大将，怎么一话口，只话讲到傲，就到肩膀的顶，怎么话，别总讲到一话口没有没钱，怎么爱那么表情的不？沟通弄个，慢慢的是个将，随便说他便有家的，慢慢的哈，谁在干嘛的？没给你掉出了第八的慢慢来过手都有多了没骗来我说了第八的几月这个来求来把柄慢慢来强大哦就他见就他吧过头脑慢慢来你妈阿妹决定你把柄慢慢来强大来言过头脑过阿皮皮吧慢慢来看过头脑这边特别有家的阿里这要一诺过头脑过乌沙皮皮身上把名骨头弄个啊对中苗头皮皮慢慢来个啊这么拍皮都买一年是要个来两皮不上皮给的第六年慢慢来个想过吧啊七彩皮几话将那熬比如没了送别的想过没有嘛老老谁都买出来你是要么去啥子要么去骗你的啊老干出来我今天你来妹妹呀呀没希望阿里看嘛咯没人不比阿里装给你妈你带你阿表姐买给某个
မမ်းမြောင်လေးတို့နေစရာခက်ခဲရှိရင်အမားတို့အိမ်မှာပဲနေပါကွယ်အမားမှာမိဘနှစ်ပါးပဲရှိပါတယ်မမ်းမြောင်လေးအိမ်မှာလာနေရင်ဒုတိုးတိုင်မဲ့ပေါ်တူတူတော့ပေါ့ကွယ်အပြုတ်ကြီးမခင်ဘောကကုံလုံးဆိုင်လေးဖွင့်ပြီးမိဘနှစ်ပါးကိုလောက်ချွေနေသူဖြစ်တယ်မမ်းမြောင်လေးကအပြုတ်ကြီးမခင်ဘောနဲ့နေတိုင်းပြီးကုံလုံးဆိုင်လေးကိုကုညရောင်ကြရန်ကြံနေသူမကကုံလုံးဆိုင်ကိုကုညရောင်ကြပေးရင်ဇေယောင်ဆွေဝဲပင်တော်ကိုလက်တွေ့တည်ုံနိုင်ခဲ့တယ်။မမြလေးကချွေနန်းတော်တို့တော်ရလန်ဆိုတဲ့ဂျန်ငယ်လေးကိုကောင်းမှုချင်တဲ့စွာလေးလာထားတယ်။သူမကရန်ကုန်မြို့မှာနေထိုင်ပြီးဂျက်ရှင်ဒရိုက်တာများဂန်လန်နဲ့လောက်ကိုလောက်ရမလားလို့တွေးမိတယ်။ဒါပေမဲ့ချွေနန်းတော်တို့တော်ရလန်ဂျန်ငယ်လေးမှာပါဝင်တဲ့နေလန်းကိုစစ်သားပြီးဂျက်ရှင်မင်းသမီးလောက်ကိုလက်လျှော့တယ်။ချွေနန်းတော်တို့တော်ရလန်မှာဂျီဝါအောင်မြင်လို့သူကအလုံးမြလုံးနဲ့ဇီဝရချင်းကိုရှောင်းအမေလို့ပြောတယ်။ဘာကြောင့်လဲဆိုတော့အလုံးမြလုံးကလူတထောင်မှာတယောက်သာအောင်မြင်ခဲ့လာတယ်။အတိလူလုံးမျိုးနဲ့ဇီဝရချင်းအခက်ခဲများစွာကြုံတွေ့နိုင်ကြောင်းဖော်ပြထားတယ်။ဒါအပြင်အလုံးမြလုံးကဝါသနာကိုအရင်ခံရတယ်။အလုံးမြညာပါရမီလေးလိုအပ်တယ်။မမ်းမြလေးကတရှိမင်းသမီးလောက်ရန်ဝါသနာပါပါပါ။သူမရဲ့တထမှာရောက်ရှိကောအစာဆုံးသည့်တကားမှမကြည့်ဘူးပါဒီလောက်ဝန္ဒနာနဲ့ဝေးကွာတဲ့လူကမလုံးသိလို့ယူစားတယ်ဒါကြောင့်ရောက်ရှိဒါရိုက်တာရဲ့အချံပြူချက်ကိုလက်မခံလို့တော့ပါအပြုတ်ကြီးရဲ့ကုံစုံဆိုင်လေးမှာလွန်စွာသိနေတဲ့ဆိုင်ကလေးပင်ဖြစ်ပေမဲ့မမ်းမြလေးကချူချူဆာဆာကြောင်ကြပေးတယ်ရွှေနန်းတော်တို့ဒွားရလန်ဆောင်းငယ်လေးမှာဘယ်လို့ကမစိုးမိမိနဲ့နိုင်စားပြီးလုံးလုံးပါလို့ဆိုတယ်။ဒါကြောင့်ကုံစုံဆိုင်လေးကိုပုံမကောင်းမအောင်ကြိုးစားပေးခဲ့တယ်။ဆိုင်ကလေးမှရှိတဲ့အာလူချက်တုံးငရုတ်သေးစားလေးပစ္စည်းတွေကိုတတ်တတ်ရဲ့ဖြစ်အောင်တက်တာနဲ့အကန့်များရိုက်ပြီးဓာရှိပေးတယ်။ဇေဝဲသူများတတောင်းတတားနားနေနိုင်ရန်အတွက်ခိုင်ကုန်တရားရှိတခုပြုလုပ်ပေးတယ်။ဆိုင်ပဝန်းကျင်မှရှိတဲ့မြေမြောင်းကိုညီတယ်။ခြုံနဲ့ပိတ်ပေါင်းလေးကိုရှင်းလင်းတယ်။ရခင်ကဆိုင်ရှိမှရှိတဲ့မြောင်းကလေးကိုဝါတတားလေးခင်းနေ။မမ်းမြလေးကဝါတတားလေးကိုခဏခဏနိုင်နေတယ်ပြီးခိုင်ခန့်နေတတားပြောင်းပြုလုပ်တယ်။တတားတတားပေါ်မှာကြုံမိပါတဲ့ထိုင်ကုန်ကလေးတစ်ခုလည်းရှိတယ်။အဲ့ဒီခါမှာအပြုတ်စီးရဲ့ကုံစုံဆိုင်လေးကိုဇေဝဲသူများကမမ်းမြလေးရောက်ရှိရဲ့အချိန်ကစပြီးဆိုင်ကပုံမတန်ရှင်းတဲ့လာပြီးဝယ်ယူလို့အလွန်ကောင်းကြောင်ချီးမွမ်းနေ။မမ်းမြလေးကအတီလိုခြေမွန်ခံရတဲ့ခါမှာသူမရဲ့အောင်မြင်မှုအတွက်များစွာခုံယုံမိတယ်။မမ်းမြလေးဒီလိုမျိုးမိမိရဲ့စွမ်းစားကိုထုတ်ပြီးကုံစုံဆိုင်လေးကိုကောင်းမွန်အောင်ကြိုးစားခြင်းမှာရွှေနန်းတော်တို့ဒွားရလန်ဆိုတဲ့ဂျန်ငယ်လေးကိုအစင်မြဲတရှုံနေသူကြောင့်ဖြစ်တယ်။ရွှေနန်းတော်တို့ဒွားရလန်နဲ့မှာမိမိရဲ့လူကိုအစင်မြဲစနစ်တကျဝေးပန်းသုံးသပ်ရမယ်လို့အချက်ပါရှိတယ်။အဲ့ဒီရဲ့ချက်ကြောင့်မမ်းမြလေးကကုံစုံဆိုင်လေးကအချင်းချင်းပပန်းဒုံးတဲ့ခါမှာပုံမကောင်းမနေနီလန်များရရှိခြင်းဖြစ်တယ်။မမ်းမြလေးကရွှေနန်းတော်တို့ဒွားရလန်မှနီလန်များတိုင်းဆက်လက်ပြီးလေလာတယ်။အဲ့ဒီခါမှာဆိုင်ကလေးရဲ့အားနဲ့ချက်များကိုမြင်တွေ့လာရတယ်။အပြုတ်ကြီးကတရွာလုံးမှရှိတဲ့လူတွေကိုအချွေရောက်ချလိုက်ရှိတယ်။ဒါပေမဲ့အချွေစင်းတွေကိုစနစ်တကျမှတ်သားခြင်းမရှိဘဲဆော်ရဲ့အပိုင်းစားများနဲ့တာမှတ်သားတယ်။ဒါကြောင့်အဖြူကြီးရဲ့အကျွေးစင်းတွေကမကြခဏပျောက်ဆုံးတဲ့တယ်။မမ်းမြလေးကဂတုပုံစာအုပ်တစ်ခုကိုဝယ်ယူပြီးအဖြူကြီးရဲ့အကျွေးစင်းတွေကိုစနစ်တကျရေးကူးပေးခဲ့တယ်။အဖြူကြီးလေးကအလွန်ညာပြီးချုပ်ချွေးနေတဲ့အကျွေးစင်းတွေကိုရှင်းလင်းအောင်ပြုလုပ်ပေးခဲ့တယ်။အကျွေးစင်းစာအုပ်ဒရဲ့တရှိတော်တဲ့ခါမှာအဖြူကြီးကလွန်စွာသဘောကျတယ်။မမ်းမြလေးကိုလည်းချီမွန်စကားပြောဆိုတယ်။မမ်းမြလေးကအဖြူကြီးရဲ့ချီမွန်တဲ့ခါမှာပီတိဖြစ်ရတယ်။အဖြူကြီးရဲ့ဆိုင်လေးကိုမမ်းမြလေးရောက်ရှိတဲ့အချိန်ကစပြီးရောက်ရချုံပေါ်တဲ့မမ်းမြလေးကိုဘုံဝင်းရံအတွက်ရောမှရှိတဲ့ကာလာသားများရောက်ရှိလာကြတယ်။အဲ့ဒီခါမှာတော့အဖြူကြီးကသဘောကျစွာရှင်းပေါ်တယ်။ငါရဲ့ဆိုင်မှာမမ်းမြလေးရောက်မှကာလာသားတွေဝိုင်းနေပါလား။ငါဆိုင်ပေါ်ပြီးဇေယောင်းလို့ခေါင်းနေမမ်းမြလေးကရွှေနန်းတော်ကိုဒွားရလန်မှာနေလန်းနေတိုင်းမိမိရောက်ရှိနေတဲ့ပတ်ဝန်းကျင်ကိုဇူးစမ်းလေ့လာလေးရှိတယ်။
မမ်းမြောင်လေးကအဖြူကြီးရွာလေးကိုလေးလာကြည့်တဲ့ခါမှာဒီရွာမှာအညာသားများလုံးစားများပြားလာတွေ့ရတယ်။ဒီရွာကလေးမှာအညာသားများစုပြုံနေတိုင်းချင်းဖြစ်တယ်။ရွာမှာနေတဲ့အညာသားတွေကအတန်းညာမှာလာရောက်ပြီးရန်ကုန်ရွှေမြိုတော်ကြီးမှာအညာစီယုံမောင်ရင်ကတို့တော့မကြီးပြော်ရဲ့စားသေးတော့ရောင်ချတယ်။ဒါကြောင့်မမ်းမြောင်လေးကိုလာရောက်ပြီးပုံပန်းနဲ့ကာလာသားမမအညာသားများအများစုဖြစ်တယ်။မမ်းမြောင်လေးကကြီးပွားတိုးတက်ရေကိုသာခေါင်းထဲမှာရှိပြီးအခြေကြီးကိုလဲလို့ရှိတဲ့ခါမှာအညာသားလူငယ်များကချင်းခုံအောင်မစောဆောင်နိုင်ခဲ့ပါ။ဒီနေ့မှတော့စိုက်တန်းနဲ့မောင်ရင်ကရောက်နေမောင်ဖိုးစီကအဖြူစီရဲ့ကုံစံဆိုင်ကိုရောက်ရှိလာပြီးဘဲဦးများဝဲတယ်။အညာသားမဖိုးစီကမောင်ရင်ကားလေးကိုထည့်ရန်ဘဲဦးများဝဲယူခြင်းဖြစ်တယ်။အဲ့ဒီခါမှာအဖြူကြီးကဘိုင်းစားတယ်လို့ပြောပြီးမောင်ဖိုးစီရဲ့မောင်ရင်ကားကိုဝယ်စားတယ်။မမ်းမြောင်လေးကိုလည်းမောင်ငါလေးကိုထရန်ဘဲဦးမြဝေယူခြင်းဖြစ်တယ်။အဲ့ဒီခါမှာအဖြူကြီးကမမ်းမြလေးကိုမောင်ငါဝေယူတယ်။အဲ့ဒီခါမှာမောင်ဖိုးစီရဲ့မောင်ငါကအလွန်ရသညာဖြစ်တာတွေ့ရတယ်။မမ်းမြလေးကရွှေနန်းတော်တို့ဒွားရလန်ဆိုတဲ့ဂျန်းငယ်လေးကိုလေးလာထားတဲ့ခါမှာအလုံးနည်းပတ်တဲ့ခဲဥကြံများပြောင်းလဲနေခဲ့တယ်။အဲ့ဒီဂျန်းငယ်လေးမှာမိမိရဲ့လောကတံပေါ်တာပါ။အလုံးရဲ့ကောင်ကိုလေးစားပါကိုယ်လုံးတဲ့လောကအတန်းနိုင်ဆုံးကောင်းလောပါကိုယ့်ရဲ့လောကကိုယ့်ရဲ့ဓမ္မရှင်မင်းဓမ္မရှင်ကိုမစော်ခါရလို့ပါရှိတယ်မမ်းမြလေးကအဲ့ဒီလိုအတွေးခေါ်များလေးလာထားတဲ့ခါမှာအညာသားမဖို့စီရဲ့မောင်ငါကိုဖိုးပြီးကောင်းမအောင်အကြံပေးခြင်းစိမ်များဖြစ်ပေါ်တယ်ဒါကြောင့်မောင်ဖိုးစီကိုခေါ်တယ်ဟဲ့မောင်ဖိုးစီမင်းရဲ့မောင်ငါကအရာသာတော်တော်ညံ့တာပဲမင်းဘလို့မောင်ငါချလိမ့်မမ်းမြောင်လေးစကားကြောင့်မောင်ဖိုးစီကမျက်နှာရှုံမိတယ်အမရင်ချုပ်ချက်သက်သလိုချက်တာပါချုပ်ကဇိုင်းနှောင်းဝဲတော့ကပိုင်ရှင်လူကြီးကမောင်ငါချက်နေကိုတင်ပြလိုက်တယ်သူတင်ပေးတဲ့နေတိုင်းချက်ရင်အရင်သိမ့်မကုန်တဲ့အတွက်အမျက်များကြီးတက်မယ်လို့ပြောတယ်မမ်းမြောင်လေးကခေါင်းရံနေဒီလိုဘယ်ဟုတ်ပါမလဲကွယ်မင်းကိုတင်ပေးတဲ့လူကြီးကစိတ်သက်လွန်ညံ့နေမောင်ငါဆိုတာငါငမ်းပြရေကောင်းမလို့တယ်ဒီလိုမကောင်းတာနဲ့ချက်ရင်မင်းရဲ့ဓမင်းရှင်ဖြစ်တဲ့ဇေဝသူတွေကိုမင်းစော်ခါတာပဲဘယ်တော့မှဓမင်းရှင်ကိုမစော်ခါရဘူးကွဓမင်းရှင်ကိုစော်ခါတဲ့လူဟာဘယ်တော့မှမကြည့်ပါဘူးတတ်တလောစစ်စင်ရဲ့နေရာတည်းအတိလူဆောင်မတဲ့ခါမှာအညာသားမဖြစ်စီကမျက်နှာမေးတယ်အမရင်ချက်ကဒီလိုချက်တယ်လို့ချက်တာပဲဗျဒီလောက်တောင်ဓမင်းစင်ကိုမစော်ကားစီခြင်းရင်အမောက်ကိုတိုင်းချက်ပြပါလားမောင်ဖိုးစီစကားကြောင့်မမ်းမြလေးက၎င်းကိုကုညီပေးတဲ့မပေးတဲ့စဉ်းစားတယ်အဲ့ဒီခါမှာအဖြူကြီးကဝင်ရောက်ပြီးခြံထဲမှာရေနေကြတဲ့မီးဖိုးလေးတစ်လုံးတော့ရှိပါတယ်မောင်ဖိုးစီကိုညီမရဲ့လက်ဆွမ်းပြလိုက်ပါခွေမမတို့လည်းညီမရဲ့လက်ရာကိုဇာဖို့သိရှိအောင်လုပ်ပါအတိလို့တိုက်တော့တဲ့ခါမှာတော့မမ်းမြလေးကမောင်ဖိုးစီထွက်မောင်ငါချက်ပြရန်တဖို့သူတယ်။ဒါကြောင့်မမ်းမြလေးကနောက်တနေ့မှမောင်ငါချက်ရန်ငခုဒါမှမဟုတ်မကြီးကိုရောင်းဝယ်ရန်မှာကြတယ်။နောက်တနေ့ရောက်တဲ့ခါမှာအညာသာမောင်ဖိုးစီကငခုများကိုဝယ်ပြီးရောက်ရှိလာတယ်။မောင်ငါချက်ရန်ငံပြရေးကောင်းကောင်းတို့ဖို့လိုတယ်။အညာသာမောင်ဖိုးစီရဲ့ငံပြရေးကိုမတော်ပဲပြူတီဆိုင်မှာရောက်ကြတဲ့ငံပြားကြီးကိုအတော်ပြူတယ်။မမ်းမြလေးကခြံဝန်းထဲမှာရှိတဲ့ဤဘုံမှာမိမွေပြီးမောင်ငါ့ကိုချက်တယ်။မမ်းမြလေးကမောင်ငါ့ချက်ရင်သူမရဲ့ငယ်စဉ်ဘဝကိုပြန်ပြီးမြင်အောင်နေ။သူမရဲ့မိကမောင်ငါ့ချက်ရမှာအလွန်ကြွတင်နေ။ဒါကြောင့်မမ်းမြလေးကိုတိုင်းမောင်ငါ့ကိုခေါင်းမစွာချက်တတ်တယ်။မိဘများဇုံမပြေးတဲ့ခါမှာတော်မမကြီးတော်နဲ့နေတိုင်းစင်ကသူမကိုအလွန်အပြစ်မြင်တတ်တဲ့မိမများပင်အပြစ်မမြင်ပေမောင်ငါကောင်းချောင်းအောက်တတ်ချင်းမကြတယ်မောင်ငါကောင်းရန်ငါကောင်းငန်းပြောင်းကောင်းရမကအဆက်ကောင်းမရန်လိုအပ်တယ်မောင်ရင်ရဲ့အပြစ်ချေအနည်းတော့ဖြစ်ဖို့လိုတယ်ဒါအပြင်မောင်ငါထဲမှာပါဝင်တဲ့ချက်တော့ဦးငပြောဦးတို့လိုအပ်တာထပ်ပုံပုံများပြပါကဟင်းရရတာ
ပြက်စီတတ်တယ်။မဝင်ကားထဲမှာထည့်ဆောင်ရတဲ့အကျော်နန္ဒပင်ပေသည်စောက်တီတို့ကိုတင်းတော်အောင်စီစဉ်ပေးရတယ်။ဒါအပြင်မဝင်ကားထွက်အသုံးပြရတဲ့ဆံမုတ်ပဲမုံများကောင်းမွန်ရန်လိုအပ်တယ်။မဝင်ကားရောင်းသူများဟာလောဘတကြီးရေရောလေးရှိတယ်။ရောင်းသူရဲ့လောဘကြောင့်မဝင်ကားပြက်တတ်တယ်။မန်းမြလေးချက်ပြုတ်တဲ့မဝင်ကားကိုအညာသားမဖို့စီကဇန်တပီတောက်ကြည့်တယ်။ကောင်းလိုက်တာဗျာတသက်မှာဒီလောက်ကောင်းတဲ့မောင်ကမစားဘူးခင်းရည်ပြည့်ချက်ကလည်းအနေတော်ပဲအဖြူကြီးမခင်ဘောကမမ်းမြလေးရဲ့မောင်ကကိုမိဆန်ပြီးကောင်းမွန်ကြောင့်ချီးမွမ်းနေမမ်းမြလေးကအညာသားပုံဖြစ်စေမောင်ကဆိုင်နှံကိုကြည့်တယ်မောင်ကစားတဲ့လူတွေကိုကိုယ်တမင်ရှင်လို့သဘောထားပါမောင်ကကောင်းကောင်းကိုပကံခွက်ရောက်တတ်တတ်ဆင်းနေရောင်းပါမင်းရဲ့ပကံခွက်ရောက်တဲ့အားလုံးချီးထက်ထက်နဲ့ပကံနေတဲ့ခဏတွေကလည်းခွေးနေတယ်လက်တို့ဘွားကလည်းညက်ပတ်နေတယ်ဇိုင်းနှံကိုလှပတင်လဲပြီးဇွဲဆောင်မှုရှိအောင်ဈေးထုတ်ထားမယ်ဇိုင်းနှံထဲမှာပကံအလုံးကိုညင်ညာညာတန်းစီထားမယ်အတိလိုပြောတဲ့ခါမှာအညာသားမဖို့စီကမျက်နှာအောင်မေးတယ်အမပြောတော့မှမွိုင်းကရောင်းရတာပုတ်ကတ်သွားပြီအရင်တော့ဆိုရင်ဟင်းချက်ပြီးအကျော်ပဲဝယ်တယ်ပြီးတာနဲ့စိုက်ထွက်တာပဲမမ်းမြလေးကမောင်ဖိုးစီကိုချီးပြီးကောင်းရံနေဒီလိုမလုံရဘူးခွေဘာလို့လို့ကိုလုံးတဲ့လောက်ကိုတံပေါ်ထားမင်းမင်းရဲ့ဝယ်စားစင်မှုကိုလည်းပြောချင်တယ်ရောင်းတဲ့လူဟာအဝယ်စားပြုတ်ပြုတ်ဆင်ဆင်ဝယ်ရတယ်မင်းရဲ့ဝယ်တွေကိုဂယုဆိုင်ပါပြီးတော့မင်းရဲ့လက်တွေကိုညပ်ပါစပင်ကိုလည်းတတရဲ့ဖြစ်အောင်ကြိုးစားပါတတနိုင်ရင်စပင်တို့တို့ထားပါကိုရဲ့ကျမရဲ့ကိုလည်းဂယုဆိုင်ရမယ်ကျမရေမကောင်းတဲ့အချိန်မှာမောင်ရင်ကမရောက်မှနဲ့တချို့စီတဲ့တွေဟာနှာရည်တွေ့ရွေ့နဲ့ဈေးရောက်နေတဲ့တဲ့ဈေးရောက်ရင်နဲ့နှစ်ချေကိုအလက်တခုညှိလိုက်တာပဲအဲဒီလိုပြောတဲ့ခါမှာအညာသားမဟုတ်ဘူးစီကကောင်းကုန်တဲ့အမပြောတော့မှကျုပ်ဈေးမရောက်ရတော့ဘူးမမ်းမြလေးကမောင်ဘိုးစီကိုချေပြီးရေမောတယ်ကိုယ့်လောက်ကိုတန်ဖိုးထားတဲ့ဆိုင်မလာရင်ဒါတွေဟာအလွတ်လွတ်လိုင်းနာပြေးတာဖြစ်သွားမှာပါကျောင်းသူဟာဝယ်သူပေါ်မှာတစ္ဆာရှိရမယ်ကိုလိုကိုတံပိုးမဲအောင်လောက်တာတစ္ဆာပေါ်တာ ਨੇ အတူတူပဲငါ့ရဲ့မောင်ရင်ကကောင်းနေဆိုရင်ဒီဆန်ချင်ကိုမှတ်တာပြီဒီပုံတိုင်းချက်ရောင်ပါမောင်ရင်ကတပွဲကိုတပြားရောင်းတာပဲဒီလိုချက်ရောင်လေမျက်နှာသေးတာပဲနောက်ပြီးတော့ကိုယ့်ရဲ့ဆိုင်မှာတချိန်စားပြီးလူကုန်အချိန်ချိန်စားချင်လောက်အောင်ပြုတ်ပြုတ်ရောင်းတာပြောဆိုပြီးရောင်းအောင်မယ်အညာတော်လူငယ်ကမမ်းမြလေးချက်ပေးတဲ့မောင်ငါဆန်ကိုမှတ်သားထားပြီးဆက်လက်ပြီးချက်ပြုတ်ရန်ကြိုးစားတယ်။လူငယ်ကမမ်းမြလေးချက်တလုံးငါကောက်ကောက်ငမ်းမြလေးကောက်ကောက်ချက်တော်လဲမမ်းမြလေးလိုမျိုးအရသာမရှိတာတွေ့ရတယ်။ဒါကြောင့်မမ်းမြလေးထပ်သွားပြီးညင်ညူတယ်။အမားချက်တလုံးမျိုးငါကောက်ကောက်ငမ်းမြလေးကောက်ကောက်တုံနေဒါပေမဲ့အမားချက်တလုံးအရသာမရှိဘူး။ဘာလို့နေလဲမသိပါဘူး။မမ်းမြလေးကအညာလာလူငယ်ကိုကျူနာတဲ့ခါမှာနောက်တစ်ချိန်ချက်ချပေးတယ်။အတိလိုချက်ပြုတ်ပြီးနောက်တစ်နေ့မှာတော့မောင်ဖိုးစီနဲ့လူငယ်တို့ရောက်လာပြီးအဲ့လူငယ်ကလည်းမောင်ဖိုးစီလိုမျိုးအညာသာသူဖြစ်တယ်။မောင်ဖိုးစီကလူငယ်ကိုမမ်းမြလေးနဲ့မိတ်ဆက်ပေးတယ်။ဟောဒီကောင်ရဲ့နာမည်ကပေသေးလို့ခေါ်တယ်။သူလည်းကျွန်တော်လိုပဲမောင်ရင်ကရောင်းနေ။အမားချက်တဲ့မောင်ရင်ကပေသေးကစားပြီးတိတ်ကြိုက်သွားတယ်။ဒါပေမဲ့သူလည်းအမလိုမချက်တတ်ဘူးအမဟာမောင်ငါချက်တဲ့နေရာမှာပါရမီရှင်ပါပဲမမ်းမြလေးကရေမော်တယ်နေတော့ငောက်ကိုလာမြောက်ပြီးမောင်ငါချက်ခိုင်အောင်မလို့လားအဲ့ဒီခါမှာအညာသားလေးမဟုတ်ဘူးစီကရေမော်တယ်ဟုတ်တယ်အမကြီးတို့တို့နေအောင်အမလိုဘလို့မှချက်လို့မရဘူးဒါကြောင့်မှပဲမောင်ငါကိုဆက်ပြီးချက်ပေးဖို့တောင်းပန်ချင်ပါတယ်အမမောင်ငါချက်ပေးတဲ့အတွက်ဖက်ဆန့်ပေးပါမယ်မမ်းမြလေးကအညာသားများပြရတဲ့အခချင်းကိုမျိုးပဲမြေတနေပင်ချက်ပြုတ်ပေးတယ်အတိလိုချက်ပေးပြီးတိတ်မချခင်မှာအညာသားများတယောက်ပြီးတယောက်မမ်းမလေးထံရောက်လာပြီးမောင်ငါ့ကိုချက်ခိုင်းနေမမ်းမြလေးကအညာသားများပြတဲ့ငါငံပြရိုးရိုးပြီးမောင်ငါ့ကိုချက်ပြရတယ်အတိလိုချက်ပေးရင်အညာသားများရဲ့ဟင်းချက်စရာများကိုလက်ခံရအခက်ခဲဖြစ်လာတယ်ဒါကြောင့်အောက်ပါအတိုင်းစဉ်းစားတယ်အညာသားလူငယ်တွေငါးစီမှာမောင်ငါချက်ခိုင်တာများလာပြီ
သူတို့ရဲ့ပတ်စံရုပ်ပြီးရင်းချက်ပြရတာတယောက်တစ်မျိုးနဲ့ငါ့အတွက်အခက်အခဲရှိတယ်။ဒါကြောင့်သူတို့ရဲ့ပတ်စံကိုငါယူပြီးချက်မပေးချင်တော့ဘူး။ငါပတ်စံနဲ့ငါချက်ပေးမယ်။ပြီးရင်ထိုက်တဲ့နေ့ဟေဖို့သူတို့စီကငါပဲယူမယ်။ဒါဆိုရင်ငါ့အတွက်အမြန်ဆုံးလဲတာမယ်။သူတို့တို့လည်းတွက်ချေခိုင်းမယ်။အဲ့ဒီချိန်ကစားပြီးသူမပိုင်ပတ်စံနဲ့ချက်ပြုတ်ပေးပြီးအညာသားလေးကိုဟင်းတတရောက်ကြပြီတဲ့။မမ်းမြလေးကအညာသားလေးကိုဟင်းတခါလန်းတချမ်းနဲ့ရောင်းနေ။အဲ့ဒီခါမှာအညာသားလေးကအချိန်မကုန်မေ။ဟင်းကောင်းကောင်းရာကြီးတဲ့ခါမှာမမ်းမြလေးထံမှာနေသက်စွာဝေယူတယ်။မမ်းမြလေးကထိုက်တဲ့နဲ့အမျက်ဆုံးယူပြီးအညာသားလေးကိုမောင်းငါရင်ရင်ချပေးတယ်။အညာသားများထံမှာရာကြီးတဲ့အမျက်ဆုံးလေးကိုအဖြူကြီးမခင်မို့ကိုပြန်လည်ပြီးပေးတယ်။အဲ့ဒီခါမှာအဖြူကြီးမခင်မို့ကစိတ်ကောင်းရှိတဲ့ခါမှာမမ်းမြလေးရဲ့ပစံကိုမယူပဲငြိမ့်နေ။မမ်းမြလေးကဂျေဇူးတိတက်တဲ့ခါမှာအဖြူကြီးရဲ့မိသားစုကိုထိုက်တဲ့နဲ့လက်ဆောင်ပစ္စည်းများဝယ်ပေးတယ်။မမ်းမြလေးကအညာသားလူငယ်များရဲ့မောင်ကရောင်းစီလိုတဲ့ရည်ရွယ်ချက်ရှိတယ်။ဒါကြောင့်လူငယ်တွေကိုအချင်းချင်းကောင်းများပေးတယ်။မမ်းမြလေးကလူငယ်များစုံကြတဲ့ခါမှာငါးရီဟေကိုရောင်းပေးတဲ့အတွက်ဇားလေးလူတွေကဘလို့ပြောလဲ။အတိလုံးမိတဲ့ခါမှာလူငယ်လေးတယောက်ကဇားတဲ့သူတိုင်းမောင်ငါရဲ့ကောင်းချောင်းချီမပါတယ်။အရင်တုန်းကဆိုရင်ကျုပ်ရဲ့မောင်ငါကပေးနိုင်စားတဲ့သူအလုံးချပါတယ်။အခုဆိုရင်ကျုပ်ရဲ့အတန်ကိုမြင်ရင်စောင့်ပြီးစားတဲ့လူတွေရှိနေပါပြီ။အဲဒီလိုပြောတဲ့အခါမှာမမ်းမြလေးကခေါင်းငိမ့်နေ။ကောင်းပြီ။ဒါဆိုရင်မင်းတို့အားလုံးအမားရဲ့မောင်ငါကိုဝယ်တဲ့အတွက်စားတဲ့လူတွေမှတ်သားလို့ရအောင်မင်းတို့ရဲ့ဆိုင်ကိုနာမည်တရားမယ်။အဲဒီခါမှာမမ်းမြလေးစကားကြောင့်အညာသားမဖြစ်စီကဒါဆိုရင်လွယ်ပါလေအမရင်အညာသားလေးမောင်ငါဆိုပြီးအမိပေးမယ်မမ်းမြလေးကခေါင်းရံနေအညာသားလေးဆိုတဲ့နာမည်ကဂျိုးစင်လိုပါတယ်နောက်ပြီးတော့ဒီလိုနာမည်မျိုးဟာအလွန်ဖောင်ပါနေပြီဇီးဥရောင်တဲ့လူတွေကလည်းအညာသားလေးလို့နာမည်ယူကြတယ်ဒါကြောင့်မင်းတို့ရဲ့ဆိုင်ကိုသူများတဲ့သူကြောင့်အောင်ရွှေနန်းတော်လို့အမိပေးရမယ်အဲ့ဒီခါမှာအညာသားလူငယ်များကမမ်းမြလေးစကားကိုဇောတကမတန်ပဲ၎င်းတို့ရဲ့ဆိုင်တန်းများမှာရွှေနန်းတော်လိုမျိုးကိုတည့်ရံအတွက်ပကြီးစရာများတန်းမှာတော့ရောက်ပြီးရည်ဆွယ်တယ်။အဲ့ဒီခါမှာရန်ကုန်မြို့ထဲမှာရှိတဲ့ဇားတော်သူများကရွှေနန်းတော်လိုအမိပေးထားတဲ့မောင်ငါခေါင်းချောင်းချီမောင်းနေ။မောင်ငါချဲ့သူများကရွှေနန်းတော်မောင်ငါကိုတောင်းဆောင်ပြီးစားတော်တယ်။အဲ့ဒီခါမှာတခြားသောမောင်ငါတဲ့များကရွှေနန်းတော်မောင်ငါချောင်းကိုဆောင်လာပြီမမ်းမြလေးထံမှာလာရောက်ပြီးဟေးမြဝဲကြတယ်မမ်းမြလေးကမဝင်းကားဟေးမြကိုအလူအိမ်မှာချက်လို့ချက်ရတော့လေဝဲယူသူများတဲ့ခါမှာလောင်းကားချင်းမရှိပါမမ်းမြလေးကကြွားထဲမှာရှိတဲ့မင်းမျိုးနှုတ်ဦးကိုသူမနဲ့တို့ဝိုင်းဝန်းချက်ပြုတ်ရန်ခေါ်ရတယ်မမ်းမြလေးကဟင်းချက်ရန်အတွက်အဖြူကြီးချောင်းဝိုင်းထဲမှာဒင်းငယ်တလုံးဆောက်တယ်ဒီလိုနဲ့အဖြူကြီးချန်ထဲမှာနေစဉ်မောင်ငါကြီးလာယူတဲ့လူငယ်များနဲ့စီကားနေခဲ့တယ်။မမ်းမြလေးနဲ့အပြုံတို့ကလူငယ်တွေကိုမောင်ငါကြီးများစောင့်ပြီးကြောင်ချပေးတယ်။မမ်းမြလေးကဟင်းကြီးများပူချန်တဲ့ခါမှာကြွားထဲမှာရှိတဲ့အိမ်များကိုလှစ်လေဝင်လာတယ်။ဒါကြောင့်မမ်းမြလေးကတရွာလုံးကခင်မင်ကြတယ်။ဘလုံးပင်ဖြစ်ပေမဲ့အပြုံကြီးကိုခွင့်ပန်ပြီးရန်ကုန်မြို့နဲ့နေတဲ့နေရောင်ပြောင်းချွေချန်တဲ့မကိမိုကမမ်းမြလေးကညီမတယောက်လိုချစ်ခင်တော်လေမမ်းမြလေးရဲ့အကြောင်းပြချက်ခိုင်တဲ့ခါမှာပြောင်းရွှေ့နေရဝိုင်းပြီးရှာပေးတယ်ပြီးတဲ့ခါမှာရန်ကုန်မြို့ချောင်းတက်တီဖျားနီးမှရှိတဲ့ချောင်းဝင်းပါတဲ့ပြင်တော်အင်လေးတစ်လုံးကိုဝယ်ခဲ့တယ်မမ်းမြလေးကအဲ့ဒီချိန်ကစားပြီးချောင်းတက်တီဖျားဘက်ကိုပြောင်းရွှေ့ပြီးနေထိုင်ခဲ့တယ်မမ်းမြလေးနဲ့အတူအဖို့မင်းမျိုးနှုတ်လေလိုင်းလံနေထိုင်နေချောင်းတက်တီဘက်ကိုပြောင်းရွှေ့ချက်တဲ့ခါမှာအညာသားများလေဟင်းယူရန်ပို့ပြီးလွယ်တယ်။ဒါကြောင့်မမ်းမြလေးရဲ့မဝင်းကြီးများပို့ပြီးရောင်းရတယ်။မမ်းမြလေးကမဝင်းရောင်းတဲ့လုံနဲ့အတော်တန်ဇီဝပြလာခဲ့တယ်။သူမကဇီဝအောင်မြင်လို့သူဖြစ်တဲ့ခါမှာရာရှိတဲ့ငွေကြေးများကိုချစ်ချစ်ပါအောင်ဆုပ်ထားတယ်။လုံရန်တို့ချက်ရန်အတွက်အရင်နည်းရှိရန်လိုအပ်တယ်။ဒါကြောင့်မိမိရရှိတဲ့ငွေကြေးကိုအချို့မဲ့ပြောင်းနေမဖြစ်ပဲ
ချစ်ချစ်ပါအောင်ဆူဆောင်းထားတယ်။ဒီလိုနဲ့ကြောက်တဲ့ချိန်မှနေတိုင်းပြီးဘဝင်းအားရဲ့ချက်တဲ့လုပ်ငန်းကိုချိုချိုဆာဆာလောက်ကိုက်နေတဲ့အခါမှာမမ်းမြလေးကိုပုတ်ပတ်နေတတိသားကိုထန်တော်ကမကြာခဏလာရောက်ပြီးအဖြစ်ပေးရန်အတွက်နှစ်ဖို့နှစ်ဆာလှုပ်တယ်။မမ်းမြလေးကမိမိစိတ်တိုင်းကြောင့်ကြည့်ဝအောင်မြင်မှုမရှိတဲ့ခါမှာကိုထုံးတော့ကိုလက်မခံမဲ့ငင်းဆန်နေဒီမှာမမလေးချုပ်တို့ဆိုရင်ဂျုံကမတို့ပိုက်ကတို့တဲ့အပြုတ်စင်တွေအများရှိတယ်ဒါပေမဲ့မမလေးကိုပဲချုပ်ကအရာယူချင်နေတာခက်တယ်မမလေးကကိုထုံးတော့ချိန်ပြီးနှက်ခတ်အောင်မေးတယ်ရှင်းလို့အုပ်စပေါ်ရောက်တော့တတိသာတယောက်ကိုတန်တဆွန်ဖြစ်နေတဲ့မိန်းမတွေအများကြီးဆိုတာကျွန်မယုံပါတယ်ရှင်မန်တတိုင်တက်ပြเสียမလိုပါဘူးဒါပေမဲ့အဲ့ဒီမိမလေးတွေမှာညာလေးမပါဘူးဟောဒီကညာလေးဆိုတဲ့ကောင်မကယောက်ျားအမိပြီးជីវွားချမ်းသာခြင်းနဲ့မိမမဟုတ်ဘူးជីវွားချမ်းသာခြင်းဟာကျွန်မရဲ့ပင်ကိုစွမ်းကြောင်းပဲဖြစ်ရမယ်မမ်းမြလေးစကားကြောင့်ကိုထုံးတော်ကရှင်မော်တယ်မမ်းမြလေးကဘာကြောင့်ဒီလောက်ချမ်းသာခြင်းရတာလဲတကယ်တော့ချမ်းသာလေဆိုတာပါမမထိုးစားမအောင်ဗျကျုံမိပါတယ်ကတိတ်ချန်သားတယ်ဂျုံငင်းစင်ကလေးကရွှေလင်ပန်းနဲ့အချင်းစီကရာတယ်ချို့တို့အတွက်ချမ်းသာတယ်ဆိုတာတမ်းမစရာမရှိပါဘူးကိုထုံးတော်စကားကြောင့်မမ်းမြလေးကအဝေးစီကိုနေကြည့်တယ်နေပူတွေကလာရဲ့လူမအရေးရဲ့အိမ်မောင်မို့ကိုတိတာရှင်ရှင်ဟာတတလုံးအေးချမ်းနဲ့ရေထဲမှာနေလာရတဲ့လူဆိုတော့အရေးရဲ့အိမ်မောင်ချင်းကိုရှင်မတီတော်ဘုံစင်ရပူတဲ့သူမှချမ်းသာခြင်းရတော့ကိုပြည့်ပြည့်စုံစုံခံစားနိုင်နေရှင်ဟာမွေးကလေးကချမ်းသာလာလို့ဆိုတော့ချမ်းသာခြင်းရတော့ကိုမခံစားရတော့ဘူးရှင်ဟာတနာစရာသိကောင်းနေလို့ပဲကိုထုံးတော်ကမမ်းမြလေးစကားကြောင့်ရှင်မော်တယ်ကျုပ်ရဲ့ဘွားကိုလူတိုင်းကအားကြခဲ့တယ်မမ်းမြလေးနဲ့တွေ့မှကျုပ်ရဲ့ဘွားဟာတနာစရာတောင်ကောင်းနေပြီမမ်းမြလေးကကိုထုံးတော်ကြည်တယ်တကယ်တော့ရှင်ရဲ့ဘွားကိုအားကြတယ်ဆိုတဲ့လူတွေဟာချမ်းသာခြင်းရဲ့အစမှန်ကိုသိသိချာချာနားမလည်တဲ့လူတွေပါကိုထုံးတော်ကရင်မော်တယ်မမ်းမြလေးနဲ့ပြိုင်ပြီးမငင်းဆန်တော့ပါဘူးဗျာကျုပ်ကသာအမြန်ဆုံးပြေပြေဖို့စဉ်းစားပါအဲ့ဒီလိုပြောပြီးမမ်းမြလေးရဲ့နေမှာပြန်ပြီးထွက်သွားတယ်မမ်းမြလေးကကိုထုံးတော်ရဲ့နောက်ကျောကိုချပြီးတပ်ပြင်းကိုကြားတယ်ရှင်ရဲ့ချမ်းသာကြွားမှုတွေကိုအထင်ကြီးတဲ့မိမာတွေထဲမှာကျွန်မမပါပါဘူး